ကျွန်တော်ဘေးမှာအချိန်ကြာကြီးဘယ်သူမှမနေနိုင်ကြဘူးဒါလေးကတော့သူတို့ကိုအပြစ်ပြောနေတာမဟုတ်ပါဘူးကျွန်တော်အပြစ်တင်မိတာကျွန်တော်စိတ်ကအမြဲတမ်းလို့ overthinking တွေများလုံးတော့လေတစ်ခါတိတ်ကိုနားလေရခက်တယောက်တည်းနေနေနဲ့လည်းတွေးကျင်ရတယ်တွေးနေမိတာအတွေးတွေရောက်လာတာနဲ့အရာအလုံးကမှောင်မိတ်သွားသလိုအထီးကျန်ဆန်ပြီးတော့လည်းအားငယ်မိတယ်ကျွန်တော်ကိုချစ်တဲ့သူရောကျွန်တော်ကချစ်တဲ့သူတွေရောကျွန်တော်ဘေးမှာနေရတာသိပ်ပင်ပန်းခဲ့ကြမှာပဲလို့ကျွန်တော်အားနာမိခဲ့ဘာပဲဖြစ်ဖြစ်အခုတော့လေကျွန်တော်တယောက်တည်းရောက်အောင်နေတဲ့ဖို့ကြိုးစားနေပါပြီဘသူအတွက်မှအနှောက်အယှက်မဖြစ်စေချင်တော့သလိုကျွန်တော်ကိုယ်တိုင်လည်းရင်းချက်ဖို့လိုနေပြီထင်ပါတယ်တခုခုဆိုရင်လည်းထိရှလွယ်လွန်းတတ်တဲ့စိတ်ကိုရအောင်ဖြောက်လူစုလူဝေးတွေကိုမသွားတော့ဘူးတယောက်တည်းနေတတ်အောင်လေ့ကျင့်ကျွန်တော်တို့လည်းလူတွေအများကြီးမလိုအပ်တော့ဘူးကျွန်တော်ကိုနားလဲပေးနိုင်တဲ့လူတချို့မဟုတ်တော့ပါဘူးလူအ ਨੇ စုလေးနဲ့နေမယ်လုံလောက်နိုင်ပါ